ना योगा सिम यावा तुनो फिया लुलासा लु सामू वा नौ से सीधा अलू ग्रो फे सौ ने कौन जी मेगा फिर से वा तक ये सू ना मान यू ते जो सू टाउ सक भाई फेया आमे चिने मन तो चनो वेगा चिने कौन से चनो तमा पे सो खन यारे अच्छा थपा अच्छे मा चनो फया बलो यौ जी मल दालिया चनो फया सघा प्योर अफेदे नो चनो तमा चौबूदला तखा लगा अफे मीरे खा म्यू फया तो खेना अत सेंदेला फया तो खेना कैन भाला सूर अच्छे ने म्यूगो नो लुराई लुराई मा तो झे मौ तो झे नो चौया भू मे लु चनो खजा बा नो दिने वेगा जिने चाउ चनो दिने नहीं चनो चंदा फटे फटे खामा तमा या जरूर चनो यौ दो भी हुआ चनो फाइन फाइने अखाजी छाउ यौ दो भी नो चनो आई चाउ या सा प्योजे तमा या जरूर अखाजी छाउ मा पारे अफे पे लेगो खा यू भी चनो तमा नो फेल खेन पे रे नुको बटोने वही खो या यू जा बाजू धमा या सुन जरूर खाई छे नसली नसंगा फ्या में नौ तो फूरी सिमी बेहा दी हो छे पाउ नगो सू वे जी दफे सिमारी म्यूगो वाई था चामी जाओ वाई था दो जाओ सिमारी म्यू नाई अलों असा खा पावी मेगा दलोंगो मे सिने लगाओ पे जन भीगो मे गा चने लगाओ यौ या तेने अच्छे नहीं आरो ते कौने अच्छे नहीं महू ना सूरी से मैं बेहद ने भोजे पाऊंगा समारी म्यूगो वाइन धारे चलो तो तमा यंदु वाइन था जी खा रे अतता ना आ देखे गोले से पाई से यारे से ते चारे अतता वाने रे अतता ठप्पा मुशीरे अतता मल्लू म्याउ रे अतता हूँ चौं यारे दिमा सोले सामारी म्यू मासी रे लुरी हा ठपाउ मू म्यू थे मा पे सो जे खा रे अच्छे मा कौसे नो नहीं टल ला रे नो लु अच्छे दिया मे टल ला रे अपिय थे मा फे मैं अच्छे नहीं चौहारे अखू ले चन रो थे चौने टाइम में नो कोबे काला मा होम स्टे काला चलो बमा भी मा सो नो होम स्टे वो तुम यहाँ नहीं माले धारे चौहा बारे नो मे मा भी यंगो म्यू चनो यंगो म्यू मा नीरो पो भी रो मा अफेद खजा बात कुछ मिहाजो नो मी फेदे चलो यको थे यको तो सूए पी के तलो सूए खुब यू चटे नो क्यू आ कौटे युवा रे प्योजना पैसो जी खा रे नो तीजा रे माले तछो तथे नहीं लट लाबो नो कौजे नु टा लो नो तछो रे ठपा रे नहीं को मीताजु मचुई नाइन हो लु रे ठपा उषा भी को गु सुसाइन लौटे तुरी ले चनो चाह रे को तीन जा रहा नो अना बा तो ये सुरो चनो मा म्योली जे मीरे अच्छे नी रे चौने खा मा चनो बलो यों जी मिले नो छोर तुरी पसंद सी बा रे मे अच्छा यादू रे वाई नान जी खा रे यादू सुरा म्यू म्यू ला बा रे सै पाए सा ला तक खाई दे खाना पाए सा तक खाई दे वही ये आओ तक खाई दे घना बहुत उठा खाए वो छाव नहीं रे ना मैं फिर याद कहीं यार गड़ी पी रे मैं सोई माँ ठंड याँ ठंड याँ या लंची रे हाले लुया फिर से ना मैं बहुत जीवाजी फिर याद कहीं सी माँ ठंड याँ या लंची रे मैं सोई तो फिर दे चलो तो फिर दे अरे फिर याद कहीं का चलो पे सो जी खाया रे सी माँ लो यों चीज दे चने चलो ती ती म्यू यू मा लें सौर से मा मई मा ओ हिटे तुरु मा सा नई जे खा खे खे लो लो मौते ना यारे लौ मीरे चलो अत प्योर कोई अतादमी रो मा यौ सा अच्छे ने को तादमी रो मा नो छिम नो रे सही मसी बे ने लौया लौ आ रे अच्छे ने वो यौ नहीं जा रे नो तो लौ आ रे चलो मा बी मा धरे टल आ रे नो मी घेगा तु ये तादमी गो तुम यहाँ सीमा मुझे साबु पे ही आ रहा है बल्कि वन ऐसे अकाउंट है ना तो छोटा इंगा नहीं मारो तो ना तू यार को तादमी यिंगो यां सा रहा है चाबू रे दिशा मारी म्यू माले पिटे चेनिया तो सोनी रा तादमी रो रहा मा मन म्यू बे ने ये ये सस लोग चेनी पिटे कामा बजिंगो टाइम जा रहे कामा बजिंगा बाबियो ले सुरो
ရှင်မေယျာဘာပြောလဲဆိုတော့ကျွန်တော်ကြည့်ချင်ပါလေငွေ28မှာရှင်ဘရင်ကသာဝရဖျားကဲမတော်မမူလေငါသည်အဘယ်သို့ကဲမနိုင်မည်နီစဘာနေရတလင်းဇပြီးသီးနေရခြင်းတဲ့ကကဲမရမီလောဟု၍၎င်းကဲစဉ်းစားကြည့်ပါဖျားတော်မကဲနိုင်ငါဘလို့ကဲနိုင်ပါလေတဲ့ဘရင်ကပြန်ပြီးတော့မှမိခုပြန်ထုတ်ရတယ်တခါတခါကျွန်တော်လူအားကိုးမိတဲ့ခါမှာအဲ့ဒီလူကလည်းဖျားရဲ့မဆာခြင်းမပါရင်ကျွန်တော်မလုံနိုင်ဘူးလို့ပြန်ပြောတဲ့အခါမျိုးတွေလည်းကြုံရတယ်ဒါအမှန်ပဲကိုဗစ် -19 ရောဂါဖြစ်တဲ့ခါမှာတချို့မိတ်ဆွေတွေလေကျွန်တော်ဆူတောင်းပေးရတယ်အမေရိကန်ကရောမြန်မာပြည်ရောဟာတချို့အနံ့မရလို့သွားစစ်တာတဲ့ဆွတ်တက်သွားယူတဲ့ခါမှာတကယ်ကိုအဲ့နေရာရောက်တော့ဝိုင်းဆူတောင်းပေးတဲ့ခါမှာလေးရက်ကြာပြီးတဲ့ခါမှာ negativeနော်ဘာယောဂပူကမတွေ့ဘဲနဲ့ပြန်ထွက်လာတဲ့အကြောင်းတွေလည်းကျွန်တော်ကြုံရတယ်။ဒီဒီကယောဂကြီးကလေအမေရိကန်သမ္မတလည်းမလွတ်ဘူး။ရုပ်ရှင်မင်းသားလည်းမလွတ်ဘူး။နော်အဆိုတော်လည်းမလွတ်ဘူး။လက်ဝိသမားလည်းမလွတ်ဘူး။အားလုံးထိခိုက်ရတယ်။ဘာကြောင့်လဲဆိုတော့ဖျားသခင်မကယ်ရင်မရဘူး။ဒီတစ်ခါတခါကျွန်တော်အချိန်တွေလည်းဖျားမှမကယ်ရင်ငါဘလို့ကယ်နိုင်မှာလေ။ဒါကြောင့်အရေးကြီးတာအဲ့ဖျားကိုအားကိုးဖို့လိုတယ်။Hallelujah. ကိုဘေးရလူပြောလိုက်ပါ ဖျားသခင်အားကိုးဖို့လူတယ်လို့ပြောလိုက်ပါ အာမင်ပြောလိုက်ပါဘေးရလူပြောလိုက်ပါ ဖျားသခင်အားကိုးဖို့လူတယ် Hallelujah. အာမင်အာမင်ဆိုတော့ဒီအခြေအနေကိုကြုံတဲ့အခါမှာဘုရင်ကြီးကပြောတယ်ငါဘလို့အများမင်းကိုငါကယ်နိုင်မှာလေနော်ဒီနေ့တခါတခါလေးကျွန်တော်မိတ်ဆွေတချို့လည်းစုတောင်းချက်တွေတင်နေဆရာကြီးဒီလိုဖြစ်နေပြီဆရာကြီးစုတောင်းပါဘုရားသခင်ကယ်နိုင်ပါတယ်ဘုရားသခင်ကယ်နိုင်တယ်ဆိုတော့ကျွန်တော်ပြန်ပြီးခွန်အားပေးရတယ်တယောက်တယောက်ခွန်အားပေးရတယ်အဲ့ချိန်မှာဘာဖြစ်လာလဲလို့ကျွန်တော်ကြည့်တဲ့ခါမှာတယောက်နဲ့တယောက်အပြစ်တင်တဲ့အဖြစ်ပြက်တွေဖြစ်လာတယ်နော်အပြစ်တင်လာတယ်အခုဆိုလဲကဘာမှာလေအာဒါကတယောက်ကြောင့်ဖြစ်တာဒါကဘသူကြောင့်ဖြစ်တာမြန်မာပြည်မှာလဲလေအာအစိုးရပိတ်လို့ဖြစ်တာအဖွင့်လို့ဖြစ်တာအာအမျိုးမျိုးเนาะအပြစ်တင်နေရတာဟိုဆီယောင်ကဟိုဆင်းရောဘာဖြစ်တာဟိုကယူစင်တာကဘာဖြစ်လို့ဟိုက facility ကမပြည့်စုံလို့เนาะအမျိုးမျိုးအပြစ်တင်တဲ့အရာတွေကကျွန်တော်ရဲ့စိတ်ကိုဒဏ်ရာပိုရစီတယ်ဘောလန်တီးယားတွေလည်းသွားပြီးအလုပ်လုပ်တဲ့ခါမှာလေဘာသောတွေ့လဲသလားဟာသူတို့ကပတ်စံမယူဘဲနဲ့ကူညီတာကိုလူနာတွေကကျေးဇူးမတင်တဲ့အပြင်လေ complaint တွေတက်တော့စိတ်နာလာအပြစ်တင်ခြင်းကစာဒမနဲ့လက်နဲ့ဖြစ်တယ်။မိညာမပြစ်အပြစ်တင်တဲ့ယန္တုကဘာလို့လဲ?စာဒမနဲ့ဖြစ်တယ်။ဒီနေ့လဲဘယင်ကြီးကအပြစ်တင်လာတယ်။အင်းလိရှေကိုအပြစ်တင်တယ်ညီမကြီးက။အငယ်33 32မှာလေ။ရှင်ဘယင်ကလေရှာဖတ်တာအင်းလိရှေဥကောင်းသည်ယနေ့သူ့ကိုနဲ့မကွာဘဲနေလေ။ထာဝရဖျားသည်ထိုမြမကငါ၌ပြုတော်မူပါစေတော်ဟုဆို၏။အင်းလိရှေကိုအပြစ်တင်တယ်ဘာမှမဆိုင်ဘူး။ဖျားအားကိုးပြီးတော့မှဆူတောင်းမယ်ဆာဖျားလူဖြစ်တဲ့အင်္ဂလိပ်ရှေကိုပြစ်တင်နေဒီနေ့လေကိုဗစ်ကာလအစမှာကျွန်တော်တို့ခရိယန်တွေကိုတော်တော်ပြောခံရပါတယ်နော်ကျွန်တော်အလုံးသိတဲ့အတိုင်းပဲဟာဒီလူတွေဆူပြီးဖျားရှိခိုးတာဟုတ်ဒါပေမဲ့ကျွန်တော်တို့ကခွင့်လွတ်တယ်သူတို့ကိုဆူတောင်းပေးတယ်ဟာလေလုယာကျွန်တော်ကရန်ကိုရန်ချင်းတုံးပြန်တာမဟုတ်ဘူးကျွန်တော်ကမေတ္တာနဲ့ခွင့်လွတ်တာအခုအင်္ဂလိပ်ရှေကိုလေဘယင်းကလေမိခေါင်းဒီနေ့ပြက်ရမယ်အပြစ်တင်တာအပြစ်တင်တာဒီနေ့အပြစ်တင်ခြင်းတွေကြုံလာရင်ကျွန်တော်ခွင့်လွတ်ဖို့လိုတယ်အာမင်အပြစ်တင်ခြင်းတွေကြုံလာရင်ခွင့်လွတ်ပါအဲ့ဒါကျွန်တော်ရဲ့အကောင်းဆုံးဘုရားသခင်ပေးထားတဲ့မေတ္တာစွမ်းအားလက်နက်ဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ဒါကြောင့်ဘုရားသခင်ကလေအေလိရှေကိုအပြစ်တင်တဲ့စကားကိုအပြောမခံဘူးတခါတခါကျွန်တော်တို့အမှုတော်ဆောင်တွေကိုမယုံကြည်သူဖြစ်စေယုံကြည်သူချင်းချင်းဖြစ်စေအပြစ်တင်ပြီးတော့မှကျွန်တော်တို့ရဲ့ role position တွေကိုနှိမ့်ချပြီးပြောလိုက်ရင်ဖခင်ကတီးမခံဘူးဖခင်ကကျွန်တော်ကိုစားရင်ဆိုင်ပေးတယ် hallelujah ဒီနေ့ကျွန်တော်ဖိတ်ခေါ်တဲ့ဆရာတို့မိသားစုဆိုရင်ကျွန်တော်ကြည့်တယ်အော်ဖခင်ကတဆင့်မျိုးစင်ပို့ဆောင်လာတယ်เนาะဟိုကျွန်တော်တရက်ကဆရာမတို့အဖွဲ့တွေအာကျွန်တော်အားလုံးဖခင်တဆင့်မျိုးစင်ပို့ဆောင်လာတယ်ဘာကြောင့်လဲဆိုတော့ဖခင်ကသူ့သားသမီးတွေကိုအပြောမခံဘူး hallelujah ဖခင်ကသူ့သားသမီးတွေဖက်မှာနေတယ်ဖ
ဖျားကကျွန်တော်ဖက်မှာရှိတယ်ဟာလေလုယာအဲလိရှဲကလည်းဒီလိုအပြောခံရတဲ့ကဘာပြောလဲဆိုတော့ဩဘယင်ကိုယ်တိုင်ရောက်လာတဲ့အမှုကငါအတွေ့တော်တော်ကြောက်စရာကောင်းတာပဲဆိုပြီးတော့သူပြောပါတယ်အံဩဘူးကောင်းတဲ့အရာတွေအခုစတင်ဖြစ်လာပါပြီအခန်းကြီး9အငယ်1ကနေ2ကိုကျွန်တော်ဒီကဖတ်ရအောင်အခန်းကြီး9အငယ်1ကနေ2အဲလိရှဲကထာဝရဖျားကြီးစကားတော်ကိုနားထောင်ကြလို ထာဝရဖျားမိန့်တော်မူသည်ကယခုအချိန်ရောက်လျှင်ဂျုံမုံရတဲ့စိတ်ကိုငွေတစ်ချက်မူရောဆန်တစ်ခွဲကိုတစ်ချက်နှင့်ရှမာရိမြို့တကားဝ၌ရောင်းရလိမ့်မည်ဟုဆက်ဆိုဤရှင်မြေမိကြီးကိုခံရသောအမတ်ကထာဝရဖျားသည်မိုးကောင်းကင်၌ဗလိဘောက်တို့ကိုဖွင့်လှစ်တော်မူလျှင်ထိုသို့ဖြစ်နိုင်ကောင်းသည်ဟုဖျားသခင်လူအားဆိုသောဖျားသခင်လူက တင်းဒီကိုမျက်စိနဲ့မြင်ရတော့လေမစားရဟုပြန်ပြောတော်မူ၏ပြန်ပြော၏ဖျားသခင်ကမဖြစ်နိုင်တဲ့အခြေအနေမှာအံ့ဩပွဲလုပ်တဲ့ဖျားဖြစ်တယ်ဟာလေလုယာမိတ်ဆွေတွေဖျားသခင်ပြုမဲ့နမိတ်လက္ခဏာစောင့်နေပါမိတ်ဆွေစီကိုအနာရောဂါကြီးကြီးကယုတ်တရက်ရောက်လာလိမ့်မယ်ကျွယ်ဝရှင်တဲ့ယုတ်တရက်ရောက်လာလိမ့်မယ်အခွင့်အလန်းတွေယုတ်တရက်ရောက်လာလိမ့်မယ်ဟာလေလုယာ ဖျားသခင်မတတ်နိုင်တဲ့အမှုမရှိဘူးဒီကျမ်းစာဖျားလူဖြစ်တဲ့အေလိရှေကသူ့ကိုဖျားပေးတဲ့ယုံကြည်ခြင်းနဲ့ဖျားရဲ့စကားတော်ကိုဖွင့်ပြောလိုက်တယ်ဒီနေ့လဲကျွန်တော်ပြောပါတယ်ကျွန်တော်2020နှစ်စတည်းကပါပြောလဲ2020ဟာဖျားသခင်အမှုသစ်ပြုမဲ့နှစ်ဖြစ်တယ်ဖျားသခင်အရောက်ဆိုင်တဲ့အမှုသစ်ပြုနေတယ်အခွင့်အလမ်းတည်တည်လာအောင်မယ်ကောင်းသောယာရီလာအောင်မယ်ကိုဗစ်-19 ကြီးလည်းမကြခင်ပြီးသွားလိမ့်မယ်ဟာလေလုယာဒီကာလကြီးပြီးပြီးတော့ကျွန်တော်ကပို့ပြီးတော့မှတိုးရဖျားအတွက်လှုပ်ဆောင်အောင်မှဖြစ်တယ်ဒါကြောင့်စိတ်ချထားပါ ဖျားသခင်ရဲ့သားသမီးတွေအော်ခရစ်စုတောင်းနေတယ်အခုဆ्याम တော်ခင်နေဝေတို့မိသားစုအဲဖျားရှိခိုးကျောင်းကနေပြီးတော့မှလည်းရပောင်း 40 အစာရှောင်ခြင်းစီစဉ်ကိုမြန်မာပြည်တပြည်လုံးအတွက်ဥဆောင်ပြီးတော့လုပ်နေတယ်ကျွန်တော်အဖွဲ့တွေ The City Church တွေအိုးကျွန်တော်တို့ဖျားကိုချစ်တဲ့သားသမီးတွေကမြို့ကိုပတ်ပြီးစုတောင်းနေနိုင်ငံကိုပတ်ပြီးတော့စုတောင်းနေကြတယ်ဖျားသခင်ကအဖြေပေးတော့မှဖြစ်တယ်အဖြေပေးနေပြီဖြစ်တယ်ဟာလေလုယာဖျားရှင်နာမဘုန်းကြီးပါစေ အဖြေပေးနေပြီဖြစ်တယ်ကျွန်တော်ဒန်ယေလကျမ်းစာဖတ်တဲ့အခါမှာတွေ့လဲဆိုတော့ဒန်ယေလဆုတောင်းတဲ့အခါမှာတဲ့23ရက်ကြာသွားတယ်သူအဖြေမရဘူးလို့ထင်တယ်ဒါပေမဲ့23ရက်ကြာပြီးတဲ့အခါမှာသူ့စီကိုကောင်းကင်တမန်ရောက်လာတယ်ကောင်းကင်တမန်ကပြောလဲဆိုတော့ဒန်ယေလတဲ့မင်းစိတ်ပြတဲ့နေ့ရစပြီးတော့တဲ့ဖျားသခင်ကအဖြေပေးလိုက်ပြီဟာလေလုယာအာမင်ဒီမှာဖျားသားသမီးတွေ စတင်ပြီးတော့ဖျားစီမှာဒူးတော့ဆူတော့တဲ့နေ့ရစပြီးတော့ဖျားကအဖြေပေးနေပြီဖြစ်တယ်။ဘာလို့ကြံ့ကြတာလဲလမ်းမှာရှိတဲ့ကောင်းကင်တမန်ကစီးတာတယ်။23ရက်ကြာတော့တယ်ကောင်းကင်မှာစစ်ပွဲဖြစ်ပြီးတော့မှအဲ့ဒီအဖြေဟာဒန်ယေလစီကို23ရက်ကြာပြီးမှရောက်လာတယ်။ဒီနေ့လဲဆရာတို့ဆရာမတို့ဖျားသားသမီးတွေယုံကြည်သူသားသမီးတွေဆူတောင်းတာလေအဖြေမရလို့စိတ်မပြတ်နဲ့။အဖြေကလာနေပြီဖြစ်တယ်။ လမ်းမှာရှိတဲ့နတ်ဆိုးတွေရဲ့တိုက်ခိုက်ခြင်းတွေနောက်ဆက်ခြင်းတွေကြောင့်မရောက်လာသေးတာဖြစ်တယ်။မကြခင်ရောက်လာမှာဖြစ်တယ်။ဟာလေလုယာ။ဘုရားရှင်တော်ဘုန်းကြီးပါစေ။ဒါကြောင့်မလို့ဒီနေ့ဖျားကမဖြစ်နိုင်တဲ့အခြေအနေမှာအံ့ဩပွေရာဂတိတော်ဦးပေးတယ်။အဲ့ဒါဘာလဲဆိုတော့နတ်ဖြန်နေကြရင်ခုနကဈေးကြီးတဲ့ပြောတဲ့အရာတွေဂျုံမုံညက်တဲ့စိတ်ကိုဝေစကြက်တယ်။မှုရောဆန်တစ်ခုတစ
ဘာသူမှမယုံနိုင်ဒါပေမဲ့ကျွန်တော်တို့စက်ပြီးယုံကြည်ထားပါဖခင်သခင်အံ့ဩပဲလုပ်လိမ့်မယ်တင်းသက်တာမှာမဖြစ်နိုင်ဘူးဆိုတဲ့အရာတွေဖြစ်လာလိမ့်မယ်ဟာလေလုယာကျွန်တော်2024အခုဒီနှစ်ထဲမှာလေဖခင်ကအံ့ဩပဲတခုပြီးတခုပို့ဆောင်ပေးတယ်နော်ကျွန်တော်ရဲ့နေထိုင်ရေးအစီအစဉ်တွေပညာရေးအစီအစဉ်တွေကျွန်တော်ရဲ့အိမ်မှာနေရင်းနဲ့ ပညာရေးစီးပွားရတဲ့အစီအစဉ်တွေအားလုံးဘုရားကတခုပြီးတခုမဖြစ်နိုင်တဲ့အခြေအနေမှာလှုပ်ပေးနေတော်သတ်တွေ့ရတယ်။ဘုရားရှင်တော်ကဘုန်းကြီးပါစေ။အာမင်။ဒါကြောင့်မိတ်ဆွေသက်တာမှာလေအခုအချိန်မှာတော့အားလုံးကပိတ်ဆို့ထားတယ်လို့ခံစားရပေမဲ့ဆက်ပြီးယုံကြည်နေပါ။ဘုရားသခင်တခုခုလှုပ်တော်မယ်။ဟာလေလုယာ။ဘုရားသခင်လှုပ်ဆောင်ခြင်းကိုမြင်ရတော်မယ်။
နောက်တစ်ချက်ထပ်ပြောခြင်း ਨੇ ဖျားသခင်ကအားနည်းတဲ့သူတွေဖက်မှာအမြဲတမ်းရှိတယ်ဖျားဖြစ်တယ်ဖျားရှင်နာမဘုန်းကြီးပါစေအာမင်အားနည်းတယ်လို့ထင်တဲ့သူစံစာပြောတယ် Let the weak say I am strong အားနည်းတဲ့သူကပြောပါတယ်ငါအားကြီးတယ် hallelujah ကိုဘေးရလူပြောလိုက်ပါငါအားကြီးတယ်အာမင်လက်သက်ပူဆေး I'm rich တဲ့စင်ရတဲ့သူကပြောပါငါချမ်းသာတယ်ပြောလိုက်ပါငါချမ်းသာတယ်ခရစ်တော်အဖြစ်ငါချမ်းသာခရစ်တော်အဖြစ်အာမင်ဒါကြောင့်မလို့ဒီအချိန်မှလေအငယ်၃ငါးလေးရှစ်ဖတ်တဲ့ခါမှာကျွန်တော်သိတဲ့အတိုင်းပဲလူလူလေးယောက်ကိုဖခင်အသုံးပြုလိုက်တယ်ဘယ်သူမှမပေါင်းသေးခြင်းတဲ့သူတွေပြစ်ပယ်ထားခြင်းခံရတဲ့သူတကယ်ကိုအားနေပြီးတော့ယောဂါရှိတဲ့လူ၄ယောက်ကိုဘုရားကအသုံးပြုပြီးတော့ခုနကရှုရီရှင်ဘုရင်ရဲ့တတ်သေးကိုသွားခိုင်းတယ်သူတို့ခြေထောက်ကလည်းရှေ့တိုးလို့လည်းအသက်ခံရမယ်နောက်ဆုတ်ရင်လည်းသေမယ်မြို့ထဲမှာနေရင်လည်းသေမယ်ဟာအခြေအနေကလုံးဝမျောလင့်ချက်မရှိတဲ့အချိန်မှာသူတို့ခြေလမ်းကိုဆက်လမ်းနေငါတို့သွားကြရအောင်လို့ပြောတဲ့ခါမှာသူတို့ရဲ့ခြေလမ်းကိုဖခင်ကကောင်းချီးပေးတယ်ဟာလေလုယာကျွန်တော်ယုံကြည်ခြင်းနဲ့စဖို့လိုတယ်ယုံကြည်ခြင်းနဲ့စပြီးတော့ပေးလူကြီးပါပေးရင်ပေးနဲ့လူဒန်းတဲ့လူကြီးဖြစ်လာလိမ့်မယ်ဟာလေလုယာယုံကြည်ခြင်းနဲ့စတင်ပြီးတော့အမှုတော်ဆောင်ပါယုံကြည်ခြင်းနဲ့စတင်ပြီးတော့ဖခင်သခင်ခိုင်းတဲ့အလုပ်ကိုလုပ်ပါဖခင်ရဲ့တက်သေးတွေဆက်ပြီးတော့လိုက်လာမှာဖြစ်တယ်ငါဟုတ်ဖို့ကောင်းတယ်လူလူလေးယောက်ရဲ့လမ်းလျှောက်တဲ့အတန်ကိုရှူရီတက်ကြီးကကြားတဲ့အခါမှာသူတို့ကိုတကယ်ကိုအင်အားကြီးတဲ့စစ်တပ်ကြီးလိုက်လာပြီလို့ထင်ပြီးတော့မှထွက်ပြေးကြတယ်မိတ်ဆွေရဲ့ရန်သူတွေထွက်ပြေးသွားမယ်ဟာလေလုယာဖခင်တော်ဘုန်းကြီးပါစေမိတ်ဆွေကိုပိတ်ထားတဲ့အရာတွေထွက်ပြေးသွားလိမ့်မယ်အာမင်ကျွန်တော်အဲ့နှုတ်ဘတ်တော်ကြားကအယံဝမ်းမြောက်တယ်ကျွန်တော်ကိုချိတ်ချောက်တဲ့အရာတွေကထွက်ပြေးသွားလိမ့်မယ်ကျွန်တော်ကိုဘုရားကကျွေးဝါချင်းနဲ့ပြန်ပေးလိမ့်မယ်ဝမ်းမြောက်ချင်းနဲ့ပြန်ပေးလိမ့်မယ်မယုံတဲ့သူကတော့အမတ်ကြီးလိုပဲနင်းချင်းခံရမယ်ဒီနေ့မိတ်ဆွေယုံကြည်ပါဖခင်တစ်ခင်ပြုမဲ့အရာယုံကြည်ပါဟာလေလုယာဒါကြောင့်မလို့ဖခင်ကအားနေတဲ့သူအသုံးပြုတယ်ဒီမှာလေကျွန်တော်ဒီမှာရှိတဲ့သူတွေကိုယ့်ကိုအားနေတယ်လို့မထင်ပါနဲ့ဖခင်တစ်ခင်ကမိတ်ဆွေအသက်တာကိုအသုံးပြုပြီးတော့သူ့တစ်ပါးကိုကောင်းကြီးဖြစ်စေခြင်းနဲ့ဟာလေလုယာမိတ်ဆွေအဖြစ်တိုင်းနိုင်ငံမိတ်ဆွေအဖြစ်မေဆွေရပြမိသားစုမေဆွေရပြလူမျိုးစုတွေပြောင်းလဲစေခြင်းနဲ့ကောင်းကြီးဖြစ်စေခြင်းနဲ့ကျွန်တော်တို့ဒါလေးကိုအဆုံးသတ်ခြင်းနဲ့ခြင်းပါတယ်အာကျွန်တော်တို့အာဘာပြောခြင်းလဲဆိုတော့ဖခင်ကပေးလာတဲ့ခါမှာလူလူလေးယောက်ကအားရပါးရစားတောက်ပြီးတော့ရန်သူတက်တွေခြံခဲ့တဲ့အောက်စားပစ္စည်းတွေတင်းယူပြီးတဲ့ခါမှာသူတို့စဉ်းစားကြတယ်အငယ်9ကနေ16မှာပါစင်းစားလေဆိုတော့တို့ရာတွင်ငါတို့သည်ကောင်းမွန်စွာမပြုပါတကားယခုနေ့သည်ကောင်းသောသတင်းကိုကြားပြောသောနေ့ဖြစ်လေငါတို့သည်မကြားမပြောဘဲနေပါပြီတကားမိုးလင်းသည့်တိုင်အောင်မပြောဘဲနေရင်အမှုတစုံတစ်ခုရောက်လိမ့်မည်တို့ဖြစ်၍နန်းတော်၌သတင်းကြားပြောကြကုန်ဟုငါတို့သည်တွားကြကုန်ဟုတိုင်ပင်ပြီးမှာသူတို့ပြန်စင်းစားလေငါတို့ဘာလို့ကောင်းကောင်းမလုပ်တာလဲတဲ့။ဘာဖြစ်လဲဆိုတော့သူတို့ရတဲ့ကောင်းကြီးမင်္ဂလာကိုသူတို့ပဲစားတောက်နေတဲ့အခါမှာသူတို့စဉ်းစားရစီရာအကြောင်းဖြစ်လာတယ်။ဒီနေ့ယုံကြည်သူဖျားသားသမီးတွေခဲယဉ်ဆိုတဲ့ကာလမှာဖျားသခင်ဝါစွာကြွေးထားဆိုကျွန်တော်ယုံပါတယ်။အာမင်။အာမင်။ဖျားသခင်ကိုယ်တက်သေးပေးထားတယ်ဆိုရင်ဖျားရှင်နာမှာလက်ခုပ်တီးပြီးချီးမွမ်းရအောင်။ဟာလေလုယာ။ဟာလေလုယာ။ကိုယ်တက်တာဖျားတက်သေးပေးထားတယ်။ဒီနေ့ဒီဖျားပို့ဆောင်နေတယ်အောင်ဘုကောင်းနဲ့ကျွန်တော်တို့မတ်လမှာလေကျွန်တော်မိသားစုနဲ့တန်တောင်ကြီးကိုခီးထွက်ပြီးနောက်ပိုင်းမှာအဲ့ရနေစပြီးအိမ်မှာလေဒေါက်ရှော့ဟုံးစတေးနေရတာဖခင်ကနေ့တိုင်းကြွယ်ဝစွာကောင်းကြီးပေးတယ်ဟာလေလုယာအဲ့ဒါဖခင်ရဲ့တသက်တွေပဲအဲ့ဒီတသက်ရရင်တဲ့ကျွန်တော်တို့ကောင်းမွန်စွာပြုဖို့အခွင့်အရေးရှိသေးတယ်အဲ့ဒါပါလဲဆိုတော့ကိုရတဲ့ကောင်းကြီးမင်္ဂလာကိုသူတစ်ပါးကိုပြန်ဝေမြပါအာမင်ကိုယ့်ရဲ့ဘေးမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်တည်းဆင်းရဲတဲ့သူတွေဒုက္ခရောက်တဲ့သူတွေရှိပါတယ်သူတို့တည်းစဉ်းစားပြီးပါဆူတောင်းပြီးပါဆံလေးတစ်ခွက်ဖြစ်ဖြစ်ဟင်းလေးတနက်ဖြစ်ဖြစ်သွားကြွေးပါအင်မတန်မှကောင်းကြီးများတဲ့အရာဖြစ်တယ်
မနေ့ကကျွန်တော်ကြည့်တယ်မယုံကြည်တဲ့သူတွေပင်လေနော်အလူရှင်တော်ဒိန်းတောင်နဲ့မနေ့ကတက်လာတာအသက်ကြီးတဲ့အဖိုးကြီးတယောက်ကိုလေသူသွားလှူတဲ့ခါမှာအဖိုးကြီးကမျက်ရည်ချပြီးတားသမီး၅ယောက်ရှိတယ်တဲ့သူမကြည့်နိုင်လို့တဲ့သူကထမင်းစားတာစီနဲ့စားနဲ့စားနေရတယ်ပြောရင်းနဲ့မျက်ရည်ချတော့ကျွန်တော်ကြည့်စိတ်မကောင်းနဲ့နော်ဒီနေ့ခဲရင်းတဲ့သူတွေခက်ခဲတဲ့သူတွေကပတ်ဝန်းကျင်မှာရှိနေတယ်ကျွန်တော်တို့ကိုဖရားကောင်းကြီးပေးရင်ကိုတယောက်တည်းမစားပါနဲ့သူမြောက်ပြောက်ဝင်ကားပါ။ဟာလေလုယ။ဟာလေလုယ။အာမင်။ကိုဘေးရလူပြောလိုက်ပါ။သင်ဟာပေးကမ်းတော်သူဖြစ်တယ်လို့ပြောလိုက်ပါ။သင်ဟာပေးကမ်းတော်သူဖြစ်တယ်။အာမင်။အာမင်။ကျွန်တော်တို့ကဖရားစီရယူတယ်။ရလာတဲ့ကောင်းကြီးတွေကနေသူတစ်ပါးကိုလည်းပြောက်ဝင်များတယ်။ဒါကဖရားသခင်လှုပ်စေခြင်းနဲ့ရာဖြစ်တယ်။အာမင်။အာမင်။ကျွန်တော်လည်းဒီနေ့အဲ့ဒါကိုနားလဲတဲ့ခါမှာလှုပ်ရင်းလှုပ်ရင်းနဲ့တကယ်ကိုပွားများခြင်းနဲ့ခံစားရတယ်เนาะကျွန်တော်အဆုံးသတ်ပါမယ်အဲ့တော့ဒါကြောင့်မလို့ဤကုန်းချုပ်နေကျော်ပြောခြင်းတယ်ဖခင်ကမိတ်ဆွေတက်တာမှာဘယ်အရာအဖြစ်ရန်သူတွေပိတ်ဆို့ထားသည်ဖြစ်စေဖခင်ကကဲ့တင်နိုင်တဲ့ဖခင်ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ဒီနေ့ဆက်ပြီးယုံကြည်ပြီးဒီနေ့နှုတ်ကပတ်တော်ကိုတုံ့ပြန်တဲ့အနေနဲ့ခဏလေးဆုတောင်းရအောင်ဖခင်ကိုပြောရအောင်ဖခင်တခင်ကျွန်တော်တက်တာမှာပိတ်ဆို့နေတဲ့အရာတွေယနေ့ရန်သူတွေရဲ့ချိမ့်ချောက်ခြင်းတွေကုန်စည်နှုန်းရဲ့ကြီးမြင့်ခြင်းတွေယနေ့ဝမ်းနည်းစရာအဖြစ်ပြက်တရားတွေကိုတော်ကဲနိုင်တယ်လို့ယုံပါတယ်လို့ခဏလေးမျက်စိမိတ်ပြီးဆုတောင်းရအောင်ဟာလေလုယာဟာလေလုယာဟာလေလုယာဘုရားသခင်ကြီးစွာချီးမွမ်းပါလေယနေ့ကတော့ရှမာရိမြို့မှာရှိတဲ့လူတွေကိုကိုတော်ကဲတင်ခဲ့တဲ့ကဲတော့ကျွန်တော်တို့တောင်းလဲကဲတင်နေကြယုံကြည်ပါလေကိုတော်ဘုရားလူဖြစ်တဲ့အမှုတော်ဆောင်တွေကျွန်တော်တို့ဘုရားသားသမီးတွေကနုကပတော်ဆင်လွတ်ပါလေ။ဘုရားသခင်ဒီအမှုရာနေကဲနိုင်အောင်ကျင့်ညာပါလေ။ဟာလေလုယ။ယေရှုတင်ပါလေ။ဘုရောကျွန်တော်ကိုချိန်ချောက်နေတဲ့ပုံစိမ့်လုံးတွေအနာရောဂါတွေဆင်းရဲခြင်းတွေတိရစ္ဆာန်ဆိုးတွေညှဉ်းညူတဲ့အရာတွေကနေကိုရောကဲနိုင်အောင်ကျင့်ညာပါလေ။ကိုရောဟာမဖြစ်နိုင်တဲ့အရာတွေကိုအောဘော်ရကျွန်တော်တို့ကဖြစ်စေမှဖြစ်ကြောင်းယေရှုတော်ချီးမွမ်းပါလေ။အသက်တာမြောက်ဆက်ကပ်၍ဒီနှုတ်ကပါတော့ကြားသူတက်တက်မှာဘုရားသခင်ကိုယ်နဲ့ကောင်းကြီးပေး၍ဆက်လက်ပို့ဆောင်မှပြီးကြောင်းသခင်ယေရှုနာမနဲ့ယိုသေးစွာဆုတောင်းကြပါ၏ဖာမဆော်တော်ဘုရားအာမင်အာမင်ယေရှုဘုရားသခင်ကောင်းကြီးပေးပါစေအာမင်